ရာအားလုံးကိုနောက်ဆက်တာစဉ်းစားရင်တို့ရဲ့ဒီကကိုလည်းယေရှုနာမနဲ့ချီးတော်ပေးရှာVolunteer Awards 2025 Rima Bible Training College အခုဒီကောင်းလဲဆိုတော့ URD ကြောက်လာပါသူလာလို့ URD ဖြစ်ပါတယ်နော်အေးအခုဒီလိုလုပ်ရအောင်ဇင်နေဝေပြပါတယ်ဟုတ်ပါနောက်ဆုံးပြောတာကျွန်တော်အားလုံးသိနေတယ်ကျွန်တော်တို့က Student of the Year ဒီနေ့ပတ်တော့မှကျွန်တော်တို့ကိုအကောင်းဆုံးကျွန်တော်တို့ကျောင်းသားရဲ့ဒုတိယနဲ့ပြန်ပြေးတာเนาะကျွန်တော်တို့ပြောတော့ကျောင်းသားဒုတိယနဲ့ပြန်ပြေးပြီးတော့ကျွန်တော်တို့မဲပြေးတာပေါ့เนาะမဲပြေးတဲ့ဘောသူတို့ကျောင်းသားအချင်းချင်းကပြန်ရွေးတော့တယ်ပြောကြည့်တယ်နာမည်တော့နည်းနည်းခက်ဘာလို့ဆိုယူရဲနာမည်ပါတော့ကျွန်တော် pronunciation နဲ့မှားလို့ရှိတော့ပြလို့ပါဆိုတော့ နော်ပက်ဝီရန်ခေါ်တော့ Student of the Year 2025 may cheer you on. တော့တင်တို့ရဲ့အသက်တာတိုင်းမှာလည်းသူနည်း၎င်းပဲတင်တို့အိမ်မက်ရှိနိုင်တယ်ဘုရားရှင်ခိုင်းတာရှိနိုင်တယ်ဒါပေမဲ့အရောက်တိုင်းစီကနေတင်တို့မျက်နှာသာရမယ်လို့မထင်ပါဘူး But don't be surprised about that. ဒါပေမဲ့တင်တို့မျက်နှာသာမရရင်လည်းအံ့ဩခြင်းမရှိပါနဲ့ All that means is that they didn't have the same dream you do. ဘာကြောင့်လဲစိတ်နဲ့မကြနဲ့ဒီမှာအိမ်မက်ရှိလို့သူများမျက်နှာသာပြီးစိတ်နဲ့မကြနဲ့ဘာကြောင့်လဲတင့်ရဲ့အိမ်မက်နဲ့အခြားသောသူရဲ့အိမ်မက်ကလည်းမတူတာဖြစ်နိုင်တယ် Amen. အာမင် ဒီမှာမြန်မာရန်ကုန်ကျောင်းခွဲကနေပြီးတော့မှနာမည်ကိုစာပြီးတော့မှဖော်ပြပါတယ်။စီ
ပေါင်း I want you to go start churches. တော့ဒီလိုအသက်တာထဲမှာစတင်ပြီးတော့မှဘုရားသခင်ရဲ့အမှုတော်မြတ်ကိုဆက်လက်ပြီးတော့မှလှူဆောင်ဖို့သစ္စာလေးနဲ့ပေးတယ် Go be a blessing ။သွားပြီးတော့မှကောင်းကြီးမင်္ဂလာဖြစ်စေပါတဲ့လို့ to your church, your community. ဒီလိုရဲ့အသင်းတော်ဒီလိုပါဝင်နေတဲ့ဒေသနာအသင်းတော်ဒီလိုပါဝင်နေသောလူမှုပါဝင်ခြင်းအတိုင်းဝိုင်းမှာသွားပြီးတော့မှကောင်းကြီးမင်္ဂလာဖြစ်စေပါ